မင်္ဂလာပါကျွန်တော်ရနေဆန်းလာပါကျွန်တော်ဆိုင်းရှူရောဘာသာပြန်ထားတယ်ဂျန်နာတိုင်ဆိုရက်စောင်းလေးဖတ်ပြတာဒီကနေ့အပိုင်းရှိပါအခန်း34ရာဇဝဲကောင်ကိုကွပ်မြက်ခြင်းမွန်တီခရစ်စတိုညစာကြီးသည်အိမ်ခန်းသို့ထွက်လာ၍မိမိကိုယ်တိုင်ကစတင်၍အလေလာရမည့်အစားမိဆွေနှစ်ယောက်တို့အားမိမိထံသို့ဖိတ်ကြားရသည့်အတွက်ဝိုင်းနေကြောင်းနှင့်ပြောဆိုလေရာအယ်ဘတ်တို့ကလည်းပွဲလျံအတွက်မြင်းထားရဖို့အခက်ခဲကြုံတွေ့နေရစဉ်မိမိတို့အားမြင်းထားနှင့်ဟိုတယ်ပရမော့တို့တွင်နှစ်နေရပေးသည့်အတွက်ကျေးဇူးကြီးမားလှပါကြောင်းနှင့်ပြောဆိုကြလေ။ဖရန့်မမူအီလူသည်ယမန်ညင်းကစပွဲ၌တွေ့ခဲ့သောလူတော်၎င်းမွန်တီခရစ်စတိုကျွန်း၌တွေ့သောလူတော်၎င်းဖြစ်သည်ဟုအမှန်ပြောနိုင်တော်လဲ။ဇယုံပြက်ကြီးရဲ့၌တွေ့လိုက်တော်လူဟုတ်ပါဤလောဟူ၍မူကြမ်းရွက်ပြောနိုင်တော့အောင်မသေးကြချေ။ထို့ပြင်မွန်တီခရစ်စတိုညစားသည်မွန်တီခရစ်စတိုကျွန်းတွင်မိမိအားအိတ်ခံခဲ့ဘူးသည့်အကြောင်းကိုအေကံမှတ်မိရမည်ဖြစ်တော်လဲထိုကဲ့သို့တွေ့ဘူးမြင်ဘူးကြကြောင်းကိုအတိမတ်ပြုလို့မည်မလို့မည်အမှန်မသိနိုင်သေးသည့်အတွက်ကြောင့်ဖရန့်ကတီဟောင်းကျွမ်းဟောင်းတယောက်ကဲ့သို့နှုတ်ဆက်ရန်မဝင်သေးဘဲ၎င်း၏မူရာကိုအကဲခတ်နေရသည်အဲ့ဒီများနှင့်အင်ရှင်တို့သည်ထိုနည်းဖို့ပျော်ရွှင်စရာများအကြောင်းကိုဆွေးနွေးနေကြရမှာအသက်ဆုံးရှုံးအောင်စီရင်ခြင်းခံကြရမည်တေခံနှစ်ယောက်တို့အကြောင်းသို့ရောက်သွားကြရာမွန်တီခရစ်စတိုနေစားကရာဇဝဲကောင်နှစ်ယောက်နဲ့တယောက်မှာထိုနေ့၌မတက်သေးပဲအချိန်ရွှေဆိုင်လက်သည်ဟုကြားရကြောင်းနှင့်ပြောပြ၍မျော်လင့်သည့်ပရိသတ်တို့အတော်စစ်ပြက်ဝမ်းနည်းကြမည်အကြောင်းများကိုခက်အေးအေးအမူအရာနှင့်ထင်မြင်ချက်ပေးလေ။တငယ်ချင်းနှစ်ယောက်တို့ကမူလူတစ်ယောက်အသက်ဆုံးရှုံးရမည်အရေးကိုအေးအေးဆက်ဆက်ပြောရက်ပါပေသည်ဟုစိတ်ထဲ၌အောင်းမေးနေကြရာညစားသည်၎င်းတို့၏မျက်နှာထားကိုမြင်ချင်းအဖြစ်စိတ်အကြံကိုရိမ့်မိဟန်လက္ခဏာနှင့်တေလာကိုတခါတလေမှမြင်ရတဲ့လူများကတော့လူတစ်ယောက်အသက်ထွက်တဲ့ကိစ္စကိုရည်ကြီးခွင့်ချက်သဘောထားကြပေမှာပေါ့လေကျွတ်တို့မှာတော့အတိုင်းတိုင်းအပြည့်ပြည့်ကိုလှည့်လာခဲ့ပြီးခေါင်းပြတ်တက်တဲ့ဥရောပနီးကစပြီးရင်ခွဲတက်နီးလဘကတိုင်တင်တက်နီးဥအသေးထုတ်တက်နီးစပင်ကိုမြင်းမိမှချီပြီးတရွတ်ဆွဲတက်နီးညကြီးမှာဥကောင်းဖော်မြုပ်ပြီးထွန်တုံးနဲ့တိုက်တက်နီးဥကောင်းဘော်ကိုရေတစက်တစက်ချတက်နီးတိုင်အောင်အမျိုးစုံမြင်လာခဲ့ရတော့တေကြီးတုံ့လုံလောက်အောင်အေးလုံလောက်အောင်မရှိတော့ဘူးဗျကိုပြောလေရတငယ်ချင်းနှစ်ယောက်တို့လည်းထိုသူဤဒေသန္တရဘုဟုတုတ္တဆုံလင်ခြင်းကိုစိတ်ထဲ၌အံ့ဩချီးမွမ်းနေကြရလေ။ငယ်စားကဆက်လက်၍တရားခံကိုတတ်တယ်ဆိုတာသူ့ပြည့်နဲ့လိုက်အောင်ဝေဒနာခံစားစေပြီးမှဇီဝင်ချွေချမှတရားနည်းလမ်းကြတယ်လို့ကျွတ်တော်အယူရှိတယ်။ဆိုပါတော့ဗျာဥပမာလူတစ်ယောက်ဟာခမည်းရဲ့အမိအဖတားမယားများကိုမခံချိမခံသာမချိမဆန့်နာကြည့်အောင်နေရရှိသမျှညှဉ်းပန်းပြီးနောက်ဆုံးတနေ့မှာရင်ကွဲနာနဲ့တေကုံကြရဲဆိုပါတော့ဒီလိုလူတစ်ယောက်ကိုတနှက်နဲ့တစ်ချက်တည်းဒိုင်းကနေဒါနဲ့တစ်ချက်တည်းဆွက်ကနေထိုးတက်ရရုံနဲ့ခြေနဲ့နိုင်မလားဗျာမခြေနဲ့နိုင်ဘူးကျုပ်တဘောကဘလို့လဲဆိုတော့နေရာမဓမ္မတာတရားကြီးကစီရင်တဲ့အတိုင်းတူသောအကျိုးကိုပေးစေရမယ်မျက်စိတစ်လုံးဖောက်ရင်ထောင်ချတာမခြေနဲ့နိုင်ဘူးမျက်စိတစ်လုံးပြန်ဖောက်ရမယ်သွားတစ်ချောင်းချိုးရင်ကျင့်တံပေးုံနဲ့မချိနေနိုင်ဘူး။သွားတစ်ချောင်းပြန်ချိုးရမယ်။သူ့တပားကိုရဲရဲဆက်ဆက်တက်တဲ့လူတယောက်ကိုရဲရဲဆက်ဆက်နဲ့တဖြည်းဖြည်းအချိန်ဆွဲပြီးတစ်ဖက်သားခံသွားရတယ်လို့မချိမဆန့်ခံရပြီးဒေစိမှတရားနိလန့်ကြရမဟုတ်ဘူးလားဗျာ။ဖရန့်ကတရားနိလန့်ကြတာကိုတော့ကျွန်တော်မငြင်းလို့ပါဘူး။သို့တော့ကို့တရားကိုကို့စီရင်မဲဆိုရင်အစိုးရဥပဒေနဲ့ကမလွတ်ပေဘူးမတည်။ဟုတ်ကဲ့ကျန်ရည်ဖန်ရည်လည်းမရှိဘူးပတ်စံလည်းမရှိဘူးဆိုရင်တော့အစိုးရဥပဒေကကိုယ့်ကိုပတ်အောင်မှာပေါ့လေသို့တော့တကယ်လို့ကျန်ရည်ဖန်ရည်နဲ့ပတ်စံမရှိတဲ့အတွက်လက်စားချေတဲ့နေရာမှာအစိုးရမိသွားတယ်ဆိုပါအောင်တော့လက်စားချေလိုက်ရင်တော်ပြီအပြစ်ခံရရင်ဘာဖြစ်တယ်လဲအစိုးရပေးတဲ့အပြစ်မျိုးကလက်ဖြစ်တဲ့အတွက်အတွင်းအသက်ကုန်သွားတယ်ဟုတ်လားကိုယ်တရားတော့ဖြုတ်ကနေသူ့ကိုတော့မချိမဆန့်ခံသွားရအောင်လက်စားချေလိုက်ရပြီဒါတော့ဆိုတော်ရောပေါ့ဗျမိသွားရင်ကောဘာရေးလဲ။ gain gain နည်းနည်းစာပြင်ပြီးပြီတဲ့။စားပြီးတော့သွားကြည့်ကြရအောင်။ဗာကြဗျာ။စားကြစို့။နေစားကျွေးမွေးသောနည်းနည်းစာမှာပြင်ပုံစင်ပုံတားနာသလောက်စားတော့ရနိုင်လေ။ကောင်းပါပေသည်ဟုတငယ်ချင်းနှစ်ယောက်တို့အောင်းမိမိ။နေစားကိုယ်တိုင်မှမူမိန်ရှက်ဖွယ်ကောင်းလာသောစားစရာများကိုတို့ကပင့်ကမြတ်သာစားတော့၍ဧည့်သည်များကိုသာဝတ်ကြည်အောင်ပြုစုလေ။စားတော့ပြည့်စည်ကြတော့ကရောမမျိုးကာနီဗယ်ပွဲတော်ဤထုံးစံမှာလူတိုင်းနေစဉ်ဝိနေချအဝေမျိုးကိုမဝဲချပဲရုပ်ဖြတ်သည့်အဝေမျိုးကိုမ
မျက်နှာဖုံးများတက်စင်ကဝစ်ကြရကလေစားသည်မိမိအဖို့တော်မကတငယ်ချင်းနှစ်ယောက်တို့အတွက်ပါအဝတ်စမ်း၃စုံကိုယူခဲ့စေ၏ထိုနေ့၌ယောက်ျားရောမိန်းမပါတရုတ်ကလားအမေရိကန်လူရိုင်းအာဖရိကလူရိုင်းမှစ၍လူမျိုးမျိုးတို့၏ဝတ်စားများကိုမိမိတို့စိတ်ကူးရှိသလိုရွေးချယ်ဝတ်ဆင်ကြသည့်ပြတ်တော်ကြောင့်လက်များမှာကဘာပေါ်ရှိလူမျိုးမျိုးတို့ဖြင့်ပြည့်နှက်နေသည်ဟုမှတ်ထင်ကြရပေ၏လေစားကြီးနှင့်တငယ်ချင်းနှစ်ယောက်တို့မှမူတောသားလေသမားတို့၏ဝတ်စုံကိုစီဖြင့်မျက်နှာဖုံးများတက်စင်ကဝတ်ဆင်ကြလေ၏ထိုနေ့ဖို့အစီအစဉ်မှာရာဇဝတ်ကောင်နှစ်ယောက်ကုတ်မျက်ချင်းအခမ်းအနားကိုရှေးဦးစွာကြည့်ရှုကြရန်ဖြစ်ရကနေစားကြီးသည်ဖရန့်နှင့်အယ်ဘတ်တို့ကိုလမ်းဘက်သို့မျှော်ကြည့်နိုင်သောဘရင်ဘောက်စီသို့ခေါ်လာခဲ့လေ၏လမ်းပေါ်၌ကပရိသတ်တို့သည်ချိတ်ချိတ်တိုးမြစီကားလျက်၎င်းလမ်းတစ်လျှောက်လုံးရှိနေရင်ဘရင်ဘောက်တို့မှလည်းလှပစမ်းကြဲစွာဝတ်စားဆင်ရင်ထားသောမိမတို့ဖြင့်ပြည့်နှက်လျက်ရှိလေ၏လမ်းမကြီးအလယ်၌ကရာဇဝတ်ကောင်နှစ်ယောက်ကိုတတ်ရန်အတွက်ပြင်ဆင်ထားသည့်ကရိယာကြီးသည်လူများ၏ဥကောင်းပေါ်၌မိုးလျက်ရှိလေ၏၎င်းကရိယာမှာမဲနှက်တော့တိုင်ကြီးနှစ်တိုင်စိုက်ထူထားသည့်ထိတ်၌ကန့်လန့်တိုင်ကြီးတစ်တိုင်ဆက်သွယ်ထားရ၎င်းကန့်လန့်တိုင်ကြီးတွင်တဖိတ်ဖိတ်တောက်ပြောင်လက်နေသောဓားခေါက်ကြီးတစ်စင်းထည့်သွင်းထားလေ၏ပရိသတ်တို့သည်တိုင်ကြီးများကိုမော့ကြည့်ရင်ရေမောစရာစကားရှွန်းများပင်ပြောလျက်ရှိကြရာအချို့မိမများသည်မိမိတို့၏ကလေးများမြင်နိုင်စေခြင်းကပခုံးပေါ်သို့မြောက်တင်ပြသနေကြလေ၏၎င်းတို့နှင့်တွင်ရာဇဝတ်ကောင်များပေါ်၌တနာကိူနာဖြစ်သောမျက်နှာထားမျိုးရှိသူတဦးတယောက်မှမပါရှိချေ friend သည်ဇက်ယုံပြက်ကြီးတွင်ကြားခဲ့ရသောစကားကိုတတိယသည်နှင့်နေစားကြီး၏ဘရင်ပေါက်သုံးပေါက်ကိုကြည့်လိုက်ရနှစ်ဘေးနှစ်ပေါက်တွင်ခန်းစည်းအဝါရောင်အလဲပေါက်တွင်ခန်းစည်းအဝတ်အဖြူရောင်နှင့်အနီရောင်ချက်ချီတို့ကိုတွေ့မြင်ရသောကြောင့်ရာဇဝတ်ကောင်နှစ်ယောက်နှင့်တယောက်လွတ်မြေ့အကြောင်းကိုသိရှိရလေ၏ထို့ပြင်၎င်းချင်းရာကိုတွေ့မြင်ရသောအခါတွင်ဇက်ယုံပြက်ကြီးတွင်၌မိမိမြင်ခဲ့ရသူနှစ်ယောက်နှင့်တယောက်မှာနေစားကြီးပင်ဖြစ်ကြောင်းယုံမှချင်းအလျင်ကင်းရှင်းသွားလေတော့၏တို့ရတွင်ကွက်မြတ်ဖို့ပြင်ဆင်ထားပုံမှာနှစ်ယောက်အတွက်ပင်ဖြစ်နေရကဖရန်သည်၎င်းအကြောင်းကိုနေစားကြီးအားလဲမေးရန်မဝန်းချေအချိန်တန်လတ်သောဟိုတယ်နှင့်မင်းနှချင်းဆိုင်အဆောက်အဦအတွင်းမှလူတစုထွက်လာကြရာ၎င်းတို့နှစ်တွင်ရာဇဝတ်ကောင်နှစ်ယောက်နှင့်ခရီးရန်ဘုန်းကြီးများပါလာကြလေ၏ရာဇဝတ်ကောင်တယောက်လျင်ဘုန်းကြီးနှစ်ပါးချံရန်လျက်ဘုန်းကြီးများသည်လောဘကတ္တန်ကြီးများကိုရာဇဝတ်ကောင်များ၏မျက်နှာအနီးသို့ထိုးပေးရာ၎င်းတို့လည်းလောဘကတ္တန်ကြီးကိုအယုဒေပြုသောအဖြစ်နှက်ခမ်းဖြင့်ဆုပ်ကြ၏ရာဇဝတ်ကောင်များ၏နောက်မှကက်လျက်လိုက်ပါလာသူကအာနာသာပကွက်ပင်ဖြစ်လျာ၎င်းသည်အလွန်တရာတန်မာထွားချင်းလာသောကိုခွာရာကြီးကိုတုံလုံးချွတ်လျက်ပြထားလျာကဖောင်းချွသောရင်သားဖုထစ်သောကြွက်သားများသည်ကြောက်ခမန်းလိလိရှိပါပေ၏ထို့သူသည်တင်းမုတ်ကြီးကိုထန်းလျက်ခတ်ထန်ကြမ်းကြုတ်သောမျက်နှာထားလေးရှိပေရာရာဇဝတ်ကောင်များကိုမလန့်သောပရိသတ်များပင်လျင်ထို့သူနှင့်နီးခက်မြေဆိုးသဖြင့်တွန့်ဆုတ်ဖယ်ရှားပေးကြလေကုန်၏ထိုလူစုသည်စင်ကြီးအနီးသို့ရောက်ကြသောအခါအာနာသာသည်ရာဇဝတ်ကောင်တယောက်အနီးသို့ချင်းကပ်၍ပခုံးကိုတုံ့နှက်ရာတွင်ရာဇဝတ်ကောင်လည်းမျက်လုံးများပြူးသွားလေ၏ထိုခဏ၌ပရိသတ်အုပ်အစွန်ဖျားစီမှလှုပ်လှုပ်ရှားရှားဖြစ်သွား၍ခရီးရန်ဘုန်းကြီးတစ်ပါးသည်စင်ကြီးစီသို့တိုးဝှေ့ဝင်လာလေ၏ကြီးကျက်သောအရာရှိအနီးသို့ရောက်သောအခါဘုန်းကြီးသည်စာတဆောင်ကိုပေးအပ်လိုက်ရာအရာရှိက၎င်းစာကိုအာနာသာလက်သို့တဆင့်ပေး၍အတူဖတ်နေကြလေ၏ပရိသတ်တို့လည်းရွရွရဲ့ရဲ့ဖြစ်လာလေ၏နောက်ဆုံးတွင်အရာရှိကရာဇဝတ်ကောင်နှစ်ယောက်နှင့်တယောက်ကိုယနေ့မတတ်ရသည်ဟုအမိန့်ဆက်ရောက်လာကြောင်းနှင့်ပြောလျာအချို့မှာပွဲခေါင်းတစ်ခုလွတ်သွားသည်ဟုမှတ်ယူဟန်နှင့်ညီးတွားကြသည်ရာဇဝတ်ကောင်နှစ်ယောက်တို့မှာအန်ဒရီယာဆိုသူနှင့်ပပီနိုဆိုသူတို့ဖြစ်လျာပပီနိုမှာလူဆိုးကြီးလူကီပန်ပါဤတပည့်ဖြစ်ကြောင်းကိုစာရှုသူတို့သိရှိပြီးလေပြီထို့ကအန်ဒရီယာအမည်ရှိရာဇဝတ်ကောင်ကတယောက်ကိုမတတ်သေးဘူးတယောက်ထဲတတ်မယ်ဟုတ်ကဲ့လားပြောစမ်းပါဘသူကိုတက်လို့ဘသူကိုခြံထားမှလဲမင်းမင်းပြောစမ်းပါဟုတ်တုံရင်စွာနဲ့မေးလေအရာရှိကအန်ဒရီယာကိုတက်ရမယ်ပက်ပီနိုကိုမတက်ရသေးဘူးတဲ့ဟုတ်ပြောလိုက်သေးတဲ့ပြိုင်နဲ့အန်ဒရီယာသည်ကြာဟင်းသောအတန်ဖြင့်ကြောက်မက်ဖွယ်ဟစ်အော်ညင်ညူလျက်ပလိများလက်မှအတင်းယုံကန်ဖယ်ထွက်ရန်ကြိုးစားလေ၏အသက်ဘေးအတွက်ကြောက်အားလက်အားယုံကန်နေသောလူတယောက်မှာတခဏတာပုတ်လူတစ်ချိတ်တို့၏ခွန်အားနှင့်ပြည့်စုံတက်ရကတချိတ်မြသောပလိတ်အမှုထမ်းတို့မှာထိုသူ၏တုံးဖယ်ကံကြောက်ချက်ကြောင့်မြေပေါ်တွင်တယောက်တစ်လက်စီတုံးကနေတုံးကနေလဲဖြူကျသွားလေ၏တို့ရတွင်တာရှိစွာခွန်အားကြီးနေရမူကမတတ်နိုင်ချေနောက်ဆုံး၌ထွားချင်းသောအာနာသာကြီးနှင့်တကွပွဲမကြည့်ရမည်ကိုစိုးရင်ဟန်တူသောအယက်သားများ၏ဝိုင်းဝန်းကူညီမှုကြောင့်အန်ဒရီယာကိုချုံနောင်ပြီးဖြစ်ကြလေ၏အာနာသာများသည်ရာဇဝတ်ကောင်ကိုစင်ကြီးအောက်သို့ခေါ်သွား၍ပလိတ်များ၏အကူအညီဖြင့်ဒူးထောက်စီပြီးလင်ဦးကောင်ကိုရှေးဦးစွာတင်းပုတ်ကြီးဖြင့်ပြင်းထန်စွာတစ်ချက်ရိုက်နှက်လိုက်ရာ
ဒုံကနေမြည်သောအတန်သည်တလန်းလုံးပဲ့တင်ထက်မြဟိမ့်ထွက်သွားလေ၏။ရာဇဝတ်ကောင်းမှမူမြေပေါ်တွင်ဆန့်ငင်ဆန့်ငင်ရှိနေရာပလိမြသည်ဒါလန်းဖြောင်းအောင်ကင်ထားစဉ်အာနာသားကတကောက်ကြီးကိုခလုတ်ဖြုတ်ချလိုက်လေ၏။ဒါကြီးသည်ထိုသူ၏လက်ပင်သို့ပြင်းထန်သောအရှင်ဖြင့်တဲ့တဲ့ကြီးကျဆင်းလာလေရာကဦးကောင်းသည်ကိုမှနှစ်တောင်ခန့်ကွာအောင်လွင့်စင်ထွက်သွားလေ၏။သွေးများသည်လက်ပင်မှပန်းထွက်နေစဉ်အာနာသားသည်ထိုသူ၏ဝမ်ပိုက်ပေါ်သို့ခြေဖနှောင်းဖြင့်တစ်ချက်ပြီးတစ်ချက်ဆောင်ရွဆောင်ရွပေါက်ချနေရကသွေးများသည်ငေါက်ခနေငေါက်ခနေတိုး၍ပန်းထွက်လာလေ၏။ဖရန်နှင့်အယ်ဘတ်တို့သည်ထိုအချင်းရကိုပရင်းပေါက်မှလမ်းကြည့်နေစဉ်ပြုတ်၍တက်ကြရမတက်မခံမရနိုင်အောင်ရှိနေကြရာနေစာကြီးတယောက်တည်းသာလျှင်တင်းကျင်သောအမူအရာဖြင့်လက်ပိုက်ကကြည့်နေနိုင်လေ၏။အခန်း35ကာနီဗယ်ပွဲတော်ကိစ္စပြည့်စုံကြသောအခါပလိအမှုတန်းတို့သည်ဒုတိယရာဇဝတ်ကောင်ပပီနိုမရှိတော့သည့်အဖြစ်ကိုသိရှိကြလေ၏ပပီနိုမှာအန်ဒရီယာရုံးကန်တွန်းဖယ်နေသည့်အခါတွင်အခွင့်ကောင်းတွေ့သည်နှင့်တုတ်ချစ်တင်ပြေးခဲ့ရာပရိသတ်နှင့်တကွပလိတ်တို့ပါအန်ဒရီယာတက်ချင်းကိုစိတ်အာရုံစူးစိုက်နေကြသည့်အတွက်ကြောင့်အလုံးစုံကိစ္စပြည့်စည်သောအခါတွင်မှပပီနိုမရှိကြောင်းသိကြလေတော့၏ပရိသတ်တို့သည်ကွက်မြတ်သောနေရာမှထွက်ခွာသွားကြ၍ကာနီဗယ်ပွဲကြီးအစပြုခဲ့ပြီးဖြစ်သည့်အလျောက်အဝတ်အစားအစံပြများဖြင့်တမျိုးလုံးလှည့်လည်နေကြရာလမ်းများအလုံးမှာပျော်ရွှင်ပွဲရာစီကားလှပါပေ၏။နေစားကြီးသည်တငယ်ချင်းနှစ်ယောက်တို့အတွက်အဝတ်အစားများအသင့်ပြင်ဆင်ထားသည့်အလျောက်ဖရန့်နှင့်အယ်ဘတ်တို့သည်၎င်းတို့ကိုဝတ်ဆင်ကြ၍မျက်နှာ၌လည်းထုံးစံအတိုင်းမျက်နှာဖုံးများတက်ဆင်ကြလေ၏။၎င်းနောက်တငယ်ချင်းနှစ်ယောက်တို့သည်တိုက်အောင်သို့ဆင်းလာကြ၍တကားဝါ၌အသင့်ဆောင်ဆိုင်လျက်ရှိသောညင်းထားပေါ်သို့တက်ကြပြီးလင်မြို့ကိုလှည့်လည်ကြလေ၏။လမ်းများပေါ်၌ကမြင်းလဲနွားလဲမြင်းထားနွားရထားနှစ်ကောင်တက်လေးကောင်တက်ရထလုံးဘက်ကီပက်လက်မှစ၍အထူးထူးအပြားပြားသောရင်းအမျိုးမျိုးတို့ပေါ်တွင်အမတ်ကြီးများစစ်ဘိုလ်ကြီးများသူရဲကောင်များတောသားများလူပြက်လူပြော့များအသွင်ဖြင့်အမျိုးမျိုးဝတ်ဆင်ထားသည့်ပျော်ပွဲသမားများသည်ပျော်ရွှင်စွာစီးနှင်းလိုက်ပါလာကြကုန်၏၎င်းတို့သည်ကြီးသည်ငယ်သည်မရွေးအစိမ့်အကျက်မရွေးယောက်ျားမိန်းမခြားနာခြင်းမရှိဘဲတူးကိုတူးအော်ဟစ်ခါပြက်ရဲပြောင်းလောင်ပြုလုပ်ကြရောမျှမကမိမိတို့၌ပါလာသောပန်းစည်းများမုံပဲတေးစားများဂျုံမှုများထည့်ထားသည့်ကြောက်ဥများဖြင့်ပစ်ကြခတ်ကြပေါက်ကြကျင်းကြလေကုန်၏ပစ်ခတ်လိုက်သောအရာများသည်ဦးကောင်းမျက်နှာတို့ကိုထိမှန်ယုံမျှမကမျက်လုံးထဲသို့တက်တက်မတ်မတ်ကြီးဝင်သွားစေကမူခံရသူများကစိတ်ဆိုးမိဝေးစွာပစ်ခတ်သူ၏လက်တဲ့ခြင်းကိုချီးကျူးသည့်လက္ခဏာနှင့်တိုး၍ကြေလောင်စွာဟဟပပရှိမောကြလေ၏လမ်းပေါ်၌တွေ့ကြသူအချင်းချင်းပြောချင်ရာပြော၍လှုပ်ချင်ရာလှုပ်ကြတော့လေအမျက်ထွက်ခြင်းမရှိခိုက်ရန်ဒေါသဖြစ်ခြင်းမရှိခံရသူကိုယ်တိုင်ကသူတစ်ပါးတို့ထက်ကျေလောင်ရွှင်မြူးစွာရီမောခြင်းဖြင့်နှလုံးကောင်းကြောင်းကိုဖော်ပြတတ်ကြလေ၏။တကယ်ချင်းနှစ်ယောက်တို့မှာ၎င်းပွဲတော်ကိုပထမအချိန်ကြုံကြရခြင်းဖြစ်သောကြောင့်ထွက်လာစ၌ရောင်တောင်တောင်ဖြစ်နေကြတော့လေ။မြင်းထားဖြင့်အတန်ငယ်လှဲ့လေမိကြသောအခါတွင်သူတစ်ပါးနှီးတူပျော်ရွှင်တတ်၍ပန်းစည်းများမုံပဲသေးစားများကိုမိမများပါသောယထာများအထက်သို့တွင်တွင်ကြီးပြည့်သွင်းလျက်ရှိကြလေ၏။ထိုတော်တွင်၌လမ်းတစ်ဖက်တစ်ချက်ရှိနေအိမ်များ၏ဝရန္တာများမှလည်းလှပစမ်းကြဲစွာဝတ်စားပြင်ဆင်ထားသောမိမများသည်လမ်းပေါ်ရှိခီးသည်များသို့ပန်းများနှင့်ချိုချင်းသေးစားများပစ်ချကြသည်ရာခီးသည်များကလည်းအလားတူပစ္စည်းမျိုးတို့နှင့်ပြန်လည်ပစ်ခတ်ကြလေ၏တို့ဖြစ်၍ခီးသည်အချင်းချင်းသာမကနေအိမ်များပေါ်မှအိမ်သူအိမ်သားတို့ကလည်းပစ်ခတ်ပေါက်ကျဲခြင်းလှောင်ပြောင်ရီမောခြင်းပြက်ရည်ကြီးစဲခြင်းများပြုလုပ်ကြသည်ဖြစ်သောကြောင့်မြို့တွင်းရှိလမ်းများတစ်လျှောက်လုံးအုံအုံချွတ်ချွတ်တခဲနဲ့သောအတန်ဖြင့်ဆူညံလျက်ရှိနေလေ၏အချို့သောလူငယ်များသည်တာမန်မျက်နှာဖုံးကိုမတုံးမဲခွေးကောင်းမြင်းကောင်းချင်းသေးကောင်းစင်ကောင်းအဆရှိသည့်တရိစံအမျိုးမျိုး၏ဥကောင်းများကိုတက်ဆင်ထားကြရကလမ်းများပေါ်တွင်နောက်ခြေနှစ်ဖက်ထောက်လျက်လျှောက်သောစင်များမဟုတ်တက်သောချင်းသေးများလေးဘက်မသွားတတ်သောမြင်းများတခင်မရှိသောခွေးများအစီခန်းချောက်သောဝက်များပုံမပါသောနွားများဖြင့်ပြည့်နှက်လျက်ရှိသောကြောင့်ရီမော၍မဆုံးနိုင်အောင်ဖြစ်နေတော်၏။တငယ်ချင်းနှစ်ယောက်တို့အနက်အယ်ဘတ်သည်လူကုန်တန်တို့၏သားများထုံးစံအတိုင်းမိမပိုးခြင်းအလုပ်၌အတော်ဝါဒနာပါသည့်အလျောက်မိမခီးသည်များကိုကြည်စည်ဖို့အပေါက်လန်းစုံစမ်းရှာဖွေလျက်ရှိ၏။တခုသောလမ်းတော့၌မိမတသိန်းသည်အဲလ်ဘတ်တို့၏ယထာကိုပန်းစီဖြင့်ပြက်ပေါက်ရာတွင်တယောက်သောမိမမှမတော်တဆမျက်နှာဖုံးချွတ်ချသွားသည်နှင့်၎င်း၏ချောလာကြည့်ရှင်ချစ်ခင်ပွဲကောင်းလာသောမျက်နှာကိုအဲလ်ဘတ်ကရေခင်းနှင့်မြင်လိုက်ရ၏။ဝါဒနာဦးဖြစ်သောအဲလ်ဘတ်မှမျက်တော်မခတ်ဘဲမတ်တက်ကြီးငေး၍ကြည့်နေမိလေ၏။အဲလ်ဘတ်သည်၎င်းမိမတသိန်းပါသောမြင်းထားနောက်သို့လိုက်လိုတော့လဲမြင်းထားကိုလမ်းပေါ်၌လှည့်ရမဖြစ်နိုင်သောကြောင့်တပ်ပြင်းချကပြန်ထိုင်လိုက်ရလေ၏။ထိုချိန်မှစ၍အယ်ဘတ်အဖို့မှပွဲတော်၌စိတ်ပါဝင်စားခြင်းမရှိတော့ဘဲ
ထိုမိမတသိန်းပါသောမြေထားနှင့်နောက်တစ်ချိန်ရင်ဆိုင်တွေ့ဖို့လောက်ကသာမျှော်လင့်နေလေတော့၏ကံလျော်စွာညမချမီမိမတသိန်းပါသောမြေထားနှင့်ဒုတိယချိန်ရင်ဆိုင်တွေ့ကြပြန်လျာအယ်ဘတ်သည်မျက်နှာဖုံးကိုမတော်တဆပြုတ်ကျလျက်နှင့်လှစ်တဲ၍အကြီးဆုံးသောပန်းစီကိုရခင်ကမိမစီသို့တဲ့တဲ့ချီရွေးချယ်ပြစ်သွင်းလိုက်လေ၏ထိုမိမကလည်းအားကျမခံသောမျိုးနှင့်မိမိနှင့်ရှိသောပန်းစီကိုအယ်ဘတ်အူရဲသက်သက်ထိမှအောင်တုံ့ပြန်ပစ်ခတ်လေ၏အယ်ဘတ်သည်ထိုမိမပြစ်ပေးသောပန်းစီမှပန်းတခိုင်ကိုထုတ်နှုတ်ချိုးယူ၍ရင်ဘတ်မှကျယ်သည့်ပေါက်တွင်ထိုးထည့်ထားလိုက်လေ၏တတိယချိန်ရင်ဆိုင်တွေ့ကြပြန်ရဝဲအယ်ဘတ်သည်ရင်ဘတ်၌ထိုးထားသောပန်းခိုင်ကိုမြင်လောက်အောင်ပြလိုက်ရာမိမကလည်းမြင်သွားသည့်လက္ခဏာရှိသည်ဖြစ်၍စာလုံးရီစအခြေအနေသို့ရောက်သွားကြလေတော့၏ထိုနေ့ပေါ်မှာထက်လောင်းတွေ့ဆုံခြင်းမရှိတော့သည့်ဖြစ်၍အယ်ဘတ်မှာနှက်ဖြန့်ပွဲတော်လှည့်မည်အရေးကိုသာစိတ်ကူးမျှော်လင့်နေရလေတော့၏နောက်တနေ့၌ပငယ်ချင်းနှစ်ယောက်တို့သည်ယခင်နေ့ကနေတူမြင်းထားနှင့်လှည့်ပတ်ကြပြန်လေရာအယ်ဘတ်မျှော်လင့်သည့်အတိုင်းယမန်နေ့ကတငယ်မတစုတို့နှင့်ရင်ဆိုင်တွေ့ကြပြန်လေ၏အယ်ဘတ်သည်ရင်ဘတ်၌ထိုးထားသောပန်းချောက်ကလေးကိုတငယ်မမြင်လောက်အောင်ရင်ကိုကော့၍ပြလေရာတငယ်မသည်မိမိပြစ်ပေးလိုက်သောပန်းကန်ကလေးကိုယခုတိုင်မျက်နှိုးစွာနှင့်ရင်ဘတ်တွင်ထိုးထားသည့်ကြောင့်တွေ့မြင်ရသည်နှင့်ရှင်ပြုံးအားရဝမ်းမြောက်လှသောမျက်နှာထားကိုပြလေ၏အယ်ဘတ်ကမူထိုနေ့ပေါ်၌မျက်နှာချင်းဆိုင်တွေ့ကြရသောအချင်းရာတွေ့ပင်လျင်ရွှေမြူအားရရှိနေသည့်အတွင်းတငယ်မ၏နှစ်သက်ကြီးရှင်သောမျက်နှာထားကိုတွေ့မြင်ရသောအခါ၌ကမိုးမမြင်လေမမြင်ဖြစ်အောင်ဆွတ်ဆွတ်ခုံမြဥရှင်လှပ၏နောက်တစ်ချိန်ရင်ဆိုင်တွေ့ကြပြန်သောအခါဝယ်အယ်ဘတ်သည်တင်းင်းပတ်လုံးစီကုန်းနှုံးဖွဲကရေးသားလာခဲ့သောစာကလေးတစ်စောင်ကိုပန်းစည်းထဲတွင်ထည့်၍တငယ်မစီသို့ပြစ်သွင်းပေးလိုက်လေ၎င်းနောက်သုံးလေးချိန်တွေ့ဆုံမိကြသောအခါများတွင်အယ်ဘတ်သည်တငယ်မ၏မျက်နှာကိုကြည့်ရှုအကဲခတ်ရခြင်းအပြင်မိမိပေးလိုက်သောစာသည်တငယ်မ၏ရင်ပန်း၌ရှိသောအဝတ်များထဲသို့လုံခြုံစွာရောက်နေသည့်အကြောင်းကိုခံမှန်းတွေးဆနိုင်လေတော့၏တို့ရတွင်ထိုနေ့ဖို့၌ထူးခြားသောအချင်းရာဟု၍ပေါ်ပြရန်မရှိတော့ဘဲအချင်းကုန်သဖြင့်လူစုကွဲသွားကြလေတော့၏တတိယနေ့၌မူကားအလိုက်တည်သောတငယ်ချင်း friend သည်စာများရေးရန်ရှိသည်ဆို၍အိမ်တွင်နေရခဲ့သဖြင့်အယ်ဘတ်တယောက်ထဲမြင်းထားနှင့်လှည့်လေလေ၏အချင်းကုန်သဖြင့်အိမ်သို့ပြန်ရောက်လာသောအခါအယ်ဘတ်သည်မှုရသောမျက်နှာမျိုးနှင့်ဖရန်ရှီယာအခန်းထဲသို့ဝင်လာ၍ဖတ်ကြည့်စမ်းတငယ်ချင်းကြီးဟုပြောကာစာတစောင်ကိုပြစ်ပေးလိုက်ရာဖရန်လည်းအောက်ပါတိုင်းဖတ်ရှုရလေ။အင်္ဂါနေ့ညနေ9နာရီချိန်တွင်ပွန်တီဖီစီဖျားရှိကိုကျောင်းရှိတွင်မြင်းထမ်းရက်ပြီးယောမလေသမားတယောက်နောက်သို့လိုက်ပါလေ။ထိုသူကရှင်ဤဖျားနိုင်ကိုလှမ်းယူပါလိမ့်မည်။သို့သောမစိုးရိမ်ပါနှင့်လိုက်မြင်းတိုင်းလိုက်သွားပါလေ။ဖျားရှိကိုကြောင့်လေကားရင်းတို့ရောက်တော့အခါရှင့်ကိုမှတ်မိစေရန်ပခုံးတစ်ဖက်တွင်ပန်းရောင်ဖဲကျိုးတတ်ထားပါလေ။အဲဟိုကြတော့မှတွေ့ကြပါစို့။မရေတရေနှင့်ဆွဆွဲမြင်းမြင်းချစ်သူကလေး။စာကိုဖတ်ပြီးတော့အခါဘယ်နဲ့လဲဆရာ။နေရတဲ့ကမှကံကောင်းတဲ့လူတစ်ယောက်ပဲဗျာ။ခမရပါပြောပြောကျုပ်တော့စွဲနေပြီတကယ်ချင်း။လာတော့ကတော့နှစ်ယောက်ပြန်တော့ကျုပ်တယောက်တည်းပြန်ရဖို့ပေါ်နေပြီ။မျက်နှာလှသလားစိတ်သဘောလှရင်တော့ကျုပ်ဖြင့်ဒီမျိုးသားဖြစ်ရတော့မယ်ထင်တယ်ထိုခဏ၌မွန်တီခရစ်စတိုညစာကြီးသည်အခန်းထွင်းသို့ဝင်လာရာတငယ်ချင်းနှစ်ယောက်တို့သည်မိမအကြောင်းကိုရီမောရင်ကပြောဆိုနေကြရမှမျက်နှာပိုးတက်၍ထိုင်နေကြလေတငယ်ချင်းနှစ်ယောက်တို့မှာထိုညံ့ဖို့ပွဲကြည့်ရန်ကြံရွယ်ထားကြတော့လေပထမအခန်းများတွင်နေရအားလုံးပြည့်နေပြီဖြစ်သောကြောင့်အခက်ခဲတွေ့နေကြရာညစာကြီးသည်ထိုအကြောင်းကိုကြားသိရသည်နှင့်မိမိ၏အခန်းကိုပေးရန်ဝင်လာခြင်းဖြစ်၏တငယ်ချင်းနှစ်ယောက်တို့ကနေစာကြီး၏ပျော်ရွှင်မှုကိုလူမှုယူလိုကြောင်းနှင့်ယင်းပေကြတော့လေနေစာကြီးကမိမိမှာအခြားဆက်ပွဲတစ်ခု၌ကြီးဖို့စီမံထားသောကြောင့်ထိုကံမှာအပိုတက်တက်ဖြစ်နေကြောင်းပြော၍လက်မှတ်ကိုအတင်းပေးရလေနေစာကြီးသည်တငယ်ချင်းနှစ်ယောက်အတွက်မြင်းထားရမှုနေရာထိုင်ခင်းရမှုတဲခုမှုပွဲကြည့်မှုမှဆ ảy ၍နေရာတကာကျေးဇူးပြုနေသည့်အတွက်ကြောင့်တငယ်ချင်းနှစ်ယောက်တို့ကဤလူကြီးကလောကတွင်အကောင်းဆုံးလူကြီးအလိုက်တည်ဆုံးသောလူကြီးတစ်ယောက်ဖြစ်ပေသည်ဟုကျေးဇူးတင်၍မဆုံးနိုင်အောင်ရှိနေကြလေအင်္ဂါနေ့တိုင်ရောက်လက်တော့ထိုနေ့တီကပွဲတော်နောက်ဆုံးနေ့ဖြစ်အစီကားဆုံးနေ့လည်းဖြစ်ချင်အချားနေများကအမျိုးမျိုးသောအကြောင်းတို့ကြောင့်မပါဝင်နိုင်ကြတော့လူများသည်နောက်ဆုံးနေ့တွင်ကအားခဲ၍ပါဝင်ကြကုန်၏လမ်းများပေါ်တွင်ခြေချင်းလျှောက်သောလူများမြင်းထားဖြင့်လှဲ့သောလူများဝရံကြာမှကြည့်သောလူများနှင့်မလှုပ်ရှားသောလက်ဟူ၍လည်းမရှိမအော်ဟစ်သောပါဇက်ဟူ၍လည်းမရှိလျက်ကတစ်မျိုးလုံးမှာလက်ခုတ်တန်ညာတန်တည်သချင်းဆိုတန်ဩဘာပေးတန်တို့ဖြင့်စူညံစွာရှိနေလေတော့၏နေဝင်သည့်နှစ်တပြိုင်နက်မိမယောက်ျားအသည်သည်တို့သည်ဖျောင်းနိုင်ကိုစီကန်လျက်လမ်းလျှောက်ကြပြန်လျာထောင်တောင်းမကသောမိယောက်ကလေးများသည်လမ်းများပေါ်၌တလက်လက်တဝင်းဝင်းစင်းကြီးတက်ချီရှိနေကြကနေခင်းအချိန်ကထပ်ပင်ပျော်ရွှင်ပွဲရာကောင်းလာပေ၏
အင်ဝရနာ၌ရလျက်ရှိသောလူများမြေထာမျိုးမျိုးဖြင့်လှည့်လည်သောလူများ၏လှပသောအဝတ်အစားများသည်ထောင်ပေါင်းများစွာသောဖျောင်းနံမီးတို့၏အယောင်တွင်တာ၍လှပစမ်းကြဲရှုခြင်းဖွယ်ရာရှိနေလေတော့၏။နေအောင်ဖြင့်တလက်လက်တောက်ပြောင်သောအဝတ်အစားများသည်မီးအောင်ဖြင့်ဝဝဝင်းဝင်းတလင်းလင်းတလက်လက်ရှိနေလေတော့၏။လူများသည်နေကင်းကထက်ပင်တိုး၍ကြဲလောင်စွာဟစ်အော်ပျော်မြူးကြလျာငြင်းချင်ဖြစ်သည့်အတွက်ကြောင့်အစများစွာဆူညံမြည်ဟင်းသွားလေတော့၏။ခီးတဲ့များသည့်မြင်းထားများကိုတိုး၍လျင်မြန်သောအဟုန်ဖြင့်ထိုမအီမလှဲ့လေကတိုးဝိမောင်းနေလျက်ရှိကြစဉ်ဖျားရှိကိုကြောင်းများမှခေါလုံးတံများဖြင့်တပြိုင်တည်းကျေလောင်စွာအချက်ပေးလိုက်ရာထောင်တော်မကသောဖျောင်းနေများမှမိများသည်တပြိုင်တည်းငိမ့်သွားသည်ဖြစ်၍တမျိုးလုံးမှောင်သည့်ဖုံးလွှမ်းသွားလေတော့၏။အကြောင်းတော်ကခေါလုံးတံများသည်ပွဲပြီးကြောင်းအချက်ပေးလိုက်ခြင်းဖြစ်သောကြောင့်လူတိုင်းသည်မိမိ၏မိတိုင်းကိုချက်ချင်းငိမ့်တက်လိုက်ကြခြင်းဖြစ်ပေသောကြောင့်သည်အခန်း36ဥမင်လှန်ကောင်းများဖရန်ဒီတငယ်ချင်းအယ်ဘတ်ထွက်သွားပြီးသည့်နောက်ဟိုတယ်ပရင်မောက်တွင်ထိုင်လျက်ပျော်ရွှင်စွာလူလာခတ်သွားလာလျက်ရှိသောခီးသည်များကိုမျှော်ကြည့်နေစဉ်မိတိုင်များရုတ်တရက်ငြိမ်းသွားသည်ကိုမြင်လိုက်ရသဖြင့်စိတ်၌လေးချင်းကြီးမကလေးလံထိုင်မှန်သွားလေ၏မိအောင်တလက်လက်နှင့်တလန်းလုံးထင်ထင်လင်းလျက်ပျော်ရွှင်စွာဟစ်အော်ရီမောကြရမှရုတ်တရက်မှောင်ကြီးကျတဲ့ကဲ့သို့ဖြစ်ပြီးအတန်အားလုံးတိတ်ဆိတ်သွားခြင်းကိုတွေ့မြင်ရသည့်အခါအဘယ်သူလျင်စိတ်မလေးပဲရှိနေနိုင်အန်နီပွဲတော်ပြီးစင်းသောကြောင့်မင်းငင်းချင်းဖြစ်သည်ဟုဟိုတယ်မန်နေဂျာထံမှသိရှိရပြီးနောက်ဖရန်သည်အိတ်ခမ်းသို့မတက်သေးပဲတယောက်ထဲထိုင်လျက်စောင့်မျှော်နေလေ၏၁၇နှစ်ထိုးတော်လဲအယ်ဘတ်ပြန်မရောက်သေးချေတို့ရတွင်သစ္စာရှိသောတငယ်ချင်းများဖြစ်ကြသည့်အလျောက်ဖရန်သည်အိယာသို့ဝင်ရန်စိတ်မကူသေးပဲစောင့်မြဲတမ်းထိုင်၍စောင့်နေရ၁၇နှစ်အချိန်ခန့်တွင်ဟိုတယ်အစီကံတယောက်ဝင်လာ၍လမ်းပေါ်တွင်လူတယောက်စောင့်နေကြောင်းနှင့်ပြောပြလေ၏ဖရန်ဒီအယ်ဘတ်ထံမှဆေလွတ်လိုက်သောလူပင်ဖြစ်မည်ဟုစိတ်ချယုံကြည်လျက်ထွက်လာခဲ့ရာလောင်ကုတ်အင်ဂျီကြီးဝတ်ထားသောလူတစ်ယောက်ကိုလမ်းမီးတိုင်အောက်တွင်တွေ့မြင်ရလေ။ထိုလူကနာမည်ကိုမေးသဖြင့်ဖရန်ကပြောပြရာတွင်ထိုလူကဟုတ်ပြီခမရပဲ။ယော့ဟောဒီမှာစားတဲ့ဆောင်ဖတ်ကြည့်ကြည့်ကျွန်တော်စောင့်နေမယ်။ဟုတ်ပြောလေ။ဖရန်ဒီစာကိုယူ၍ဟိုတယ်ထဲသို့ဝင်လာပြီးမှဖတ်ကြည့်ရာအောက်ပါအတိုင်းတွေ့ရလေ။တငယ်ချင်းဖရန်ဤစာကိုရလျင်ရခြင်းကျွန်တော်ဤမှန်တင်စပွဲအံဆွဲတဲ့နှံ့ရှိသောမှတ်စုစာအုပ်ထဲမှကျွန်တော်၏တသက်ကံစာကိုယူပါလေ။မလုံလောက်ခဲ့လျင်တင်ဤတသက်ကံစာကိုဖြည့်ဆွက်၍ထည့်ပါလေ။၎င်းနောက်ကော်လိုနီယာထံသို့ပြေးသွား၍ရွှေတင်းကား4000တောင်းယူပြီးဤစာပေးလာသူ၏လက်သို့ထည့်လိုက်ပါလေ။၎င်းဝင်ကိုချက်ချင်းရမှတော်မီကျွန်ုပ်ကိုတင်စိတ်ချနိုင်သလောက်တင်ကိုကျွန်ုပ်စိတ်ချပေးရစေ။အယ်ဘတ်ဒီမော့ဆတ်၎င်းစာ၏အောက်၌အီတလီယန်ဘာသာဖြင့်ဖြစ်ဆွေရေးသားထားသောမှတ်ချက်တစ်ခုကိုလည်းအောက်ပါတိုင်းတွေ့ရှိရ၏ရွှေတင်က4000ကိုလက်ဖြန့်6နာရီမတန်မီကျွန်ုပ်လက်သို့ရောက်အောင်မပို့နိုင်ခဲ့လျင်9နာရီချိန်တွင်တင်ဤတငယ်ချင်းကိစ္စတုံတော်မီလီဂွီဗန်ပါတို့ပြားကအယ်ဘတ်မှာနာမည်ကျော်လူဆိုးကြီးလီဂွီဗန်ပါလက်ဝဲသို့ကြားရောက်နေကြောင်းဖရန်သိရှိရလေ၏ဖရန်သည်မှန်တင်စပွဲအံဆွဲတွင်အယ်ဘတ်၏တသက်ကံစာကိုတွေ့ရလေ၏မှတ်ချက်ဥရောပတိုင်း၌တပြီမှတပြီတို့လှဲ့လေကြသောခီးတဲ့များသည်အချင်းချက်ကြနေသောအခါများ၌အသုံးပြုနိုင်စေခြင်းကမိမိမြေသူမြေဝါဖြစ်သည့်အကြောင်းကိုစုံလင်စွာရေးသားဖော်ပြပါရှိသောတသက်ကံစာများဆောင်ယူသွားကြသောထုံးစံရှိ။ဖရန်သည်အယ်ဘတ်နှင့်မိမိ၏တသက်ကံစာများကိုထုတ်ယူ၍ကော်လိုနီယာထံသို့သွားမည်ပြုစဲတွင်ရုတ်တရက်အကြံတစ်ခုရလေ။ထိုခဏ၌မန်နေဂျာဝန်လာသည်နှင့်မွန်တီခရစ်စတိုနေစာကြီးရှိပါလေ၏လို့ဟုဖရန်ကမေးမြန်းရာယခုပင်အပြင်မှပြန်ရောက်လာကြောင်းနှင့်ပြောပြလေ၏ထို့နောက်မိမိကတွေ့လို့သဖြင့်၎င်းထံသို့ဝင်ခွင့်ပြုပါရန်မန်နေဂျာအားဆေလွတ်ပြောခိုင်းလျာနေစားကြီးကချက်ချင်းပင်ဝင်ခွင့်ပြုလိုက်လေ၏ဖရန်သည်နေစားကြီးအခန်းထဲသို့ဝင်မိသည်နှင့်တပြိုင်နက်စကားရှိစွာပြောဆိုမနေဘဲအယ်ဘတ်၏စာကိုပြသလေ၏နေစားကြီးကဒီငွေခမရလက်မှာရှိသလားမရှိပါ1000လောက်သာရှိပါသည်ထို့ကနေစားကြီးသည်အံဆွဲတစ်ခုကိုဆွဲထုတ်၍ရွှေတင်ကားနှင့်ငွေဆက်ကူများကိုထုတ်ယူပြီးလင်ယော့ခမရလို့တော်ယူပြီးတော့နေပါဦးခမရဒီငွေကပေးမှပဲကိစ္စပြီးတော့မှလားခမရသူ့စာထဲမှာဒီလိုရေးထားတယ်မဟုတ်လားနေစားကြီးနဲ့ကျွန်တော်နဲ့ကိုရင်သွားကြရရင်ဗန်ပါကဒီလောက်တော့နေစားကြီးကိုကျေးဇူးပြုလိမ့်မယ်ကျွန်တော်ထင်ပြီးလို့ပါဗန်ပါနဲ့ကျွန်တော်နဲ့ဘာဆိုင်လို့လဲနေစားကြီးကပပီနိုကိုကယ်ဆယ်ခြင်းအဖြစ်ဗန်ပါကိုကျေးဇူးပြုခဲ့ဘူးတယ်မဟုတ်ပါလားခမရခမရကိုဘယ်သူကပြောသလဲဘသူမှပြောသည်ဖြစ်စေကျွန်တော်သိပါရခင်ဗျာ။နေစားကြီးသည်မ
မျက်မှောက်ကုတ်လျက်အတန်ငယ်စဉ်းစားနေသည်ကျွန်ုပ်သွားရင်ခမရလိုက်မလားလိုက်ပါမယ်ခမရကဲဒါဖြင့်လာသွားကြမယ်ဆာလာပြီးတဲ့လူကဘာနဲ့လုံမလဲနေသားကြီးသည်ပရင်းပေါက်သို့သွား၍ထူးဆန်းသောနေဖြင့်လေချွန်လိုက်ရာထိုလူသည်လမ်းလေသို့ထွက်ပေါ်လာလေ၏ထိုခါနေသားကြီးကတက်လာခဲ့စမ်းဟုအမိန်ပေးလိုက်ရာထိုလူလည်းတွက်လက်စွာပြေးတက်လာလေ၏အခန်းတွင်သို့ရောက်သောအခါနေသားကြီးကပပီနိုပါတကားဟိဟုပြောလိုက်ရာထိုလူကမူကျမ်းပေါ်တွင်ဒူးထောက်လျက်နေသားကြီး၏လက်ကိုနှမ်းရှုပ်လေ၏နေသားကြီးကလီဂူရဲ့လက်ထက်ကိုအဲဘက်ကဘလို့ရောက်သွားသလဲတိုင်းစာနဲ့တွေ့ကြပြီးအချင်းချက်ပေးခေါ်ခြင်းဖြစ်ပါတယ်လီဂူရဲ့မယားဒါရဲ့စာလားမှန်ပါတယ်ပန်းစည်းတွေဖြစ်ပေးကြတာကိုလီဂူကအားလုံးမြင်ပါတယ်ယထာမောင်းသူကလီဂူပါပဲဆိုပါဦးနောက်ဆုံးမှာအဲဘက်ကတွေ့ပြစေလို့စာနဲ့ရေးပြီးချိန်လို့ဒါရဲ့စာကလီဂူရဲ့အမိန့်တိုင်းပြန်စာပေးပြီးချိန်ခေါ်ယူပါတယ်ဩလက်ဆက်တတော့ခမရလူကသူ့ဒုက္ခသူရှာတာကိုဆိုပါဦးဗျာချင်းနဲ့တန်းတူလာတော့သူ့ဤစားဟာအိမ်တိမ်မှာစောင့်နေရဲဆိုပြီးမြင်းထားနဲ့တင်ခေါ်ပါတယ်။လူပြည့်တဲ့နေရာရောက်တော့ကျွန်တော်တို့လူစုကအဆင်သင့်ထွက်ပေါ်လာပြီးတနက်ပြပြီးဆရာကြီးစီခေါ်သွားကြပါတယ်။မင်းဆရာကြီးကဘယ်မှာလဲ။ဥမင်လှန်ကောင်းစခန်းမှာတဲခုံနေပါတယ်။ထိုကဖရန့်ကဥမင်လှန်ကောင်းစခန်းဆိုတာဘယ်မှာလဲ။ဟိုတုန်းကရှေးရှင်ပြည်တွေမြုံနေတဲ့တင်ချိုင်ဟောင်းပေါ့ဗျာ။လာလာကြည့်လောက်ပါလေ။အဆန်းတစ်ခုပါပဲ။ယထာပြထားလိုက်ဟေးပပီနိုနေသားကြီးနဲ့ဖရန်တို့သည်ဟိုတယ်မှထွက်လာကြသောအခါနာယီပြန်တစ်ချက်ထိုးနေလိမ့်ပြီပပီနိုမှာယထာနောက်မှထိုင်လျက်လိုက်လာ၏မြင်းထားသည်မြို့မှထွက်ပြီးလက်တော့တော်လန်တစ်လျှောက်မောင်းနှင်လာခဲ့၏အချို့သောနေရာများ၌လမ်းဆောင်နှင့်တူသောလူတစ်ယောက်သည်မှောင်ရိပ်မှထွက်လာလျက်ပပီနိုကလက်ပြလိုက်သောအခါမှပျောက်မြဲတိုင်းပျောက်ကွယ်သွားလိမ့်၏ဤနေရာဖြင့်လူ၄-၅ယောက်ပေါ်လာ၍ပျောက်မြဲတိုင်းကွယ်ပျောက်သွားကြ၏နောက်ဆုံး၌မြင်းထားရက်တန့်၍ပပီနိုကတကားကိုဖွင့်ပေးလိမ့်၏ကျထားပေါ်မှာဆင်းကြသောအခါနေသားကြီးသည်ပပီနိုအားစကားတီးတူးပြောလိုက်ရာပပီနိုသည်ကျထားပေါ်၌ပါလာသောမီးရှို့တံတစ်ခုကိုယူ၍ကုန်းနှင့်ကြိုင်များပေါ်များလာသောလမ်းချင်းကလေးတစ်လျှောက်တယောက်ထဲရှောက်သွားလေ၏၅မိနစ်ခန့်ကြာသောအခါနေသားကြီးသည်ဖရန့်ကိုခေါ်၍၎င်းလမ်းတိုင်းရှောက်လိုက်သွားကြရာမှောင်ရီထဲ၌စကားပြောနေကြသောလူနှစ်ယောက်ကိုတွေ့ကြရလေ၏၎င်းတို့နှင့်တယောက်မှာပပီနိုပင်ဖြစ်၍ကျွန်တော်နောက်မှလိုက်တော်မူပါရှင်ဟုပြောလျက်ရှေ့မှရှောက်သွားလေ၏ချုံခွေနောက်တို့ရောက်ကြသောအခါလူတယောက်ဝင်သားယုံမျှရှိသောကြောက်တောင်ကြားတစ်ခုကိုတွေ့၍ပပီနိုကရှေ့မှဝင်သွားလေ၏အတန်ရဲသွားမိသောအခါလမ်းသည်ကျေဝန်းလာလျာပပီနို၏လက်မှမီးရှူတိုင်းအလင်းရောင်သည်တနက်ပြောင်းတစ်ခုပေါ်သို့ကျရောက်သဖြင့်လက်ခင်းဖြစ်သွားလေ၏ထိုအခါတနက်ထန်းလျက်ရှိသောအဆောင်ကဟေးဘာတူလဲဟုမေးလိုက်ရာပပီနိုကမိတ်ဆွေပါဟုပြောပြလိုက်သဖြင့်ချိန်ရွယ်ထားသောတနက်ကိုဖယ်ရှားထားလိုက်၏အဆောင်၏နောက်၌ကအထက်ပေါင်း20ခန့်ရှိသောလေကမ်းတစ်ခုကိုတွေ့ရလျာ၎င်းလေကမ်းမှဆင်းမိကြသောအခါ၌လမ်းငါးမွာတွေ့ပြန်လျက်ရှိသောနေရာတစ်ခုသို့ဆက်ရောက်ကြလေ၏နေရာ၌ကဂူကလေးများထွန်းလှုပ်ထား၍ဂူကလေးများတွင်ခေါင်းများတစ်ခုပေါ်တစ်ခုဆင့်တင်ထားသည်ကိုတွေ့ကြရ၏ဤကရှေးပြေများ၏လှိုင်ကောင်းပင်ချမ်းကြီးပေသည်လမ်းငါးမွာရှိသည့်အနက်တစ်ခုသောလမ်းကိုလိုက်ချပြီးနောက်နေသားကြီးကတော်ပုံသမ ्या တွင်နေပုံထိုင်ပုံကိုခမကြည့်လို့သလားဖရန်ကိုမေးရကြည့်ချင်ပြီလားခမပတ်တီနိုမင့်မီတိုင်းကိုညှင်းလိုက်ဆန်ကွာမင်းငိမ့်တဲ့ပြိုင်နဲ့ခက်လန့်လန့်မှအလင်းရောင်တစ်ခုပေါ်ထွက်လာလျာနေသားကြီးတို့သည်ကုန်းပြောင်သောလမ်းတစ်လျှောက်ပပီနိုနောက်မှရှောက်လာကြလေ၏နောက်ဆုံး၌ပေ50ပတ်လည်ရှိသည့်စတူယန်၄တောင်အခန်းတစ်ခန်းသို့ချင်းကပ်လာကြရာတွင်အဝါမှရက်လျက်အတွင်းသို့လှမ်းကြည့်လိုက်၏အခန်း၏အလဲတွင်ရစ်ပလင်တစ်ခုရှိရာပလင်ထက်၌ကလူတစ်ယောက်သည်အလျားမောက်ကစာတအုပ်ဖက်လျက်ရှိ၏ပလင်ပလင်နှင့်က20ခန့်သောတော်ပုံသမ ्या တို့သည်တနက်ကိုစီနပေးချလျက်အိတ်သူကအိတ်စာဖတ်သူကိုနားထောင်သူကနားထောင်လျက်ရှိကြ၏တယောက်သောလူကမူတစ်ဖက်သောနေရန်ဤတွင်ထိုမှဤမှစင်းကြံလျှောက်ရင်းဆန်ဒလီဆောင်လျက်ရှိပလင်ပေါ်၌စာဖတ်နေသူကလီဂွေပံပါပင်ဖြစ်လေ၏အနေငယ်ရက်တန့်ကြည့်ရှုပြီးသောညစာကြီးသည်လီဂွေရှိရာပလင်သို့တိတ်တိတ်ဝင်သွားလျာဆန်ဒလီဆောင်သူကဟေးဘာသူလဲဟုတ်မေးလိုက်သည်နှင့်တပြိုင်နက်လီဂွေကိုယ်တိုင်ခါမ6လုံးမျိုးကိုကန်လျက်ထားစဉ်20သောတော်ပုံတို့ကလည်းနေသားကြီးအားတနက်ဖြင့်အသီးသီးချိန်ရွယ်ကြလေကုန်၏နေသားကြီးကဘယ်နဲ့လဲလီဂွေရဲ့မိတ်ဆွေတယောက်ကိုဒီလိုပဲအိတ်ခံရသလားဟုတ်မေးလိုက်တဲ့နဲ့လီဂွေကတနက်သိမ့်လိုက်ဟုအမိန်ပေးရင်ဥညွတ်ခါအယုတ်တေပြုလေ၏လီဂွေက
ဒီခါမှနေစားကြီးကျွန်တော်ရုတ်တရက်မမှတ်မိလို့ပါမိဟာကနေရတကမှမမှတ်မိပဲဟာကိုကွယ်ငါနဲ့တကွငါမိတ်ဆွေများကိုပါအနှောက်ရှက်မပြုတ်ပါဘူးလို့မင်းဂရိထားခဲ့တယ်မဟုတ်လားဒီဂရိကိုလည်းမင်းမမှတ်မိတော့ဘူးဟုတ်စဘယ်နည်းမမှတ်မိပုံပါလိမ့်နေစားကြီးငါနဲ့ဟိုတယ်တစ်ခုထဲမှာတဲခုပြီးငါသမင်းကိုစားငါရထားနဲ့ရှောက်လဲနေတဲ့ငါမိတ်ဆွေတယောက်ကိုတော့မင်းကဒီစားမျိုးရေးပြီးငွေညစ်တောင်းနေတယ်ဟုတ်စအိညာ၌စာကိုထုတ်ရပြ၏ဒီကွေကတပည့်များဖက်သို့လှည့်၍မင်းတို့ဘာကြောင့်ဒီเจ้าကိုငါမပြောဘဲနေကြသလဲမင်းတို့လှုပ်ပုံကောင်းကြရလားကျေးဇူးရှင်နေစားကြီးတယောက်လုံးကိုငါဂရိပြရရောက်နေပြီဒီเจ้าကိုတည့်ရနဲ့မပြောဘဲနေရလို့ရှိရင်တေရအောင်ပြင်ထားကြဒါရှိပါစေမင်းတို့ဖန်ထားတဲ့လူကထိုခါပန်ပါသည်နေစားကြီးနှင့် friend တို့ကို Google လေးတစ်ခုတွင်သို့ခေါ်သွား၍ပြသလေရာအဲ့ဘက်မှာတခုသောတောင်းတွင်ဆောင်ကြီးတစ်ထည့်ကိုခြုံရက်ကိုယ်ကိုယ်ကလေးအိပ်ပျော်နေသည်ကိုတွေ့ရလေ။ဒီကွေသည်အိပ်ပျော်လျက်ရှိသောအဲဘက်ကိုနှိုးရင်းနှက်ဖြန်9နာရီမှာတနက်နဲ့ပြတ်သက်ခံရတော့မယ်ဆိုတာသိရနဲ့ပျော်အောင်အိပ်နိုင်တဲ့တတိကိုချီးမွမ်းထိုက်ပါပေတယ်ဟုပြောလေ။အဲဘက်သည်အိယာ၌တွန့်လျင်နာရီကိုကြည့်လျက်ခုမှတနာရီခွဲရှိသေးတယ်။ဘာကြောင့်ဒီလောက်စောစောစီစီလာပြီးနှိုးရတာလဲ။ဟုပြောပြီးနောက်ပြန်အိပ်မည်ဟုပြန်ဆင်လေ။ထို့အခါလီကွေကထပါအောင်ခမခမလွတ်ပါပြီ။ဟုပြောရအဲဘက်ကတရင်စိုးမရမချင်းကျုပ်ကိုဘယ်တော့မှမနှိုးပါနဲ့လို့နပိုလီယံပြောသလိုသာပြောလိုက်ချင်တော့တယ်ငွေတောင်းတာပို့လိုက်ကြပြီလားဟုတ်မေသိဤဒီကွေကငွေရလို့မဟုတ်ပါဘူးကျုပ်နားထောင်ရမယ့်လူကအမိန်ပေးလို့ခမရကိုလွှတ်တာပါထို့ခါမှအဲဘက်သည်အိယာမှလှမ်းကြည့်လိုက်သဖြင့် friend နဲ့နေစားကြီးတို့ကိုမြင်၍လူလဲကထလာလေကျေးဇူးပါပဲနေစားကြီးမြင်ထားပေးထားတဲ့အတွက်ကျေးဇူးတင်နေရတော့မှဒီလိုကယ်ဆယ်လိုက်ပြန်တော့ကျေးဇူးကိုကျွန်တော်မေ့နိုင်ဖို့မရှိပါဘူးဟုတ်ပြောလျက်နေစားကြီးဤလက်ကိုဆွဲကင်လှုပ်ရမ်းလျာနေစားကြီးကမူလက်ကိုမယုံဖဲ့တော့လဲခတ်တွန့်တွန့်အမူအရာရှိနေလေ။တပြားဘူကြီးလီဝီကမူထိုအချင်းရကိုအံ့ဩသောအမူအရာနဲ့ငေးကြည့်နေလေ။အဲဘက်ကကိုင်းဒါဖြင့်ဘာလို့ဖို့ရှိသေးတယ်လဲလက်မှတ်များပါများထိုးရအောင်မလား။ဟုတ်ဆိုရလီဝီကဘာမှလုပ်ဖို့မရှိပါဘူးအလိုရှိရာသွားနိုင်ပါတယ်။၎င်းတော့လီဝီသည်ပပီနိုဤလက်မှတ်မေးရန်ကိုယူ၍ရှင်ဘရင်တပါးကဧည့်သည်တမ်းမတ်ကြီးများအားအဲဝဲပြုပြီးတကယ်တော့ခံညာသောအမူအရာဖြင့်နေသားကြီးတို့လူစုကို၎င်းကိုယ်တိုင်လက်၍လမ်းပြပေးလေ၏နေသားကြီးနှင့်သူငယ်ချင်းတယောက်တို့သည်မြင်းသားပေါ်သို့တက်ကြ၍ထူးခြားသောအဖြစ်ပြက်တစုံတရာမတွေ့ကြုံကြရပဲမြို့သို့ချောမောစွာဆိုက်ရောက်လာကြလျာအဲဘက်မှထိုညင်း၌ကောက်ပွဲသွားဖို့ရခိုင်ကစီမံထားပြီးဖြစ်သောကြောင့်အချိန်ပုတ်ခဲ့သည်များကိုရှိစီတော်ဟုသဘောထားလျက်သူငယ်ချင်းတယောက်တို့သည်ကောက်ပွဲရုံသို့တက်တက်ကြီးဝင်သွားကြလေ၏နေသားကြီးပင်လျင်အယ်ဘတ်မထီတီရှိသောအမူအရာကိုစိတ်ထဲကချီးမွမ်းမိသည်။အယ်ဘတ်မှာမူမိမိနှင့်တွေ့၍ကာမီမိမအားမလွဲမရှောင်သာသောအကြောင်းတစ်ခုကြောင့်နောက်ကျရပါသည်ဟုအကြောင်းပြပြောဆို၍ထိုမိမ၏ခါကိုဖက်ကကနေသောပရိသတ်အလယ်သို့ဝင်ရောက်ကခုန်လျာဖရန်လည်းတငယ်ချင်း၏အမူအရာကိုခေါင်းငိတ်ကချီးမွမ်းနေရရလေ။အခန်း39တွေ့ဆုံရန်ချီးဆိုခြင်းနောက်တစ်နေ့နနက်၌အယ်ဘတ်နှင့်ဖရန်တို့သည်နေသားကြီး၏အခန်းသို့ဝင်၍အယ်ဘတ်ကမိမိအားလူစုများ၏လက်မှတ်ကယ်ဆယ်ခြင်းအကြောင်းကိုထပ်လောင်း၍ကျေးဇူးတင်စကားပြောကြလေ၏။နေစားကြီးကမူရွှေတင်က4000မကုန်စေရအောင်ဆောင်ရွက်ပေးရသောအလုပ်များသာဖြစ်၍အရေးမကြီးလကြောင်းပြောဆိုပြီးတရားအံဆက်ဆဲရှိနေသောအဖြစ်တွင်ပျော်အောင်အိပ်နိုင်သောအယ်ဘတ်၏တတိကိုချီးကျူးပြောဆိုလေ၏။အယ်ဘတ်ကဒါကတော့ဒါလောက်မဟုတ်လားပါဦးနေစားကြီး။ကျွန်တော်တို့ပြင်သစ်လူမျိုးဟာသွေးမနှဲတဲ့အကြောင်းကိုအီတလီယန်တောပုံးနဲ့သိပါစေလို့သဘောထားတာကတည်းကြောင်းတစ်နေ့လုံးရှောက်လည်နေခဲ့လို့ပင်ပန်းပြီးတကယ်အိတ်ချင်တာကတကြောင်ဒါကြောင့်ကြောနဲ့ကြမ်းနဲ့ထိထိချင်းအိတ်ပြောသွားခြင်းဖြစ်ပါတယ်ကိုလူမျိုးရဲ့ဂုံကြရက်ကိုတခြားလူမျိုးများရှေ့မှာထင်ရှားအောင်ဖော်ပြဖို့တတိယရတဲ့လူငယ်တယောက်ကိုတော်တယ်လို့ဆိုထိုက်ပေမယ်ဒါကတော့နေစားကြီးကငိုမြစ်တာထားပြီးလို့ကြံဖန်ပြီးချီးမွမ်းနေတာကိုခမဒါထက်ပဲရစ်မျိုးကိုများရောက်ရင်ကျွန်တော်တို့အိမ်မှာတဲပါနေစားကြီးမရောက်ဖူးသေးလို့သွားစမ်းမယ်အောင်မိတယ်တဲတော့မတဲလို့ပါဘူးသို့တော့အိမ်ကိုရောက်အောင်တော့ဝင်ခဲ့ပါမယ်။နေရာချပြီ။ဘယ်တော့စီတော့လာမလဲနေစားကြီး။ကျုပ်ကဘယ်နေရာမှာဆိုတေချာလိုက်တဲ့ဝါသနာရှိတယ်။တေတေချာချာရချိတ်ပေးလိုက်မယ်နော်။ကျွန်တော်ကလည်းဒါမျိုးကြိုက်တာပဲဆိုပါတော့ခင်ဗျာ။ဘယ်တော့လဲ။ဒီကနေ့ဖေဖော်ဝါရီလ27ရက်အချိန်က10နာရီခွဲဟုတ်စား။နောက်3လကြည့်ပြီဆိုတော့မေလ27ရက်နနက်10နာရီခွဲတိမှာကျုပ်ရောက်အောင်လာခဲ့မယ်။ရွှေနေရာချပြီ။ကျွန်တော်ကအရင်နေ့ဒီချိန်မှာနေစားကြီးအတွက်နနက်စာကိုအငွေထောင်းထောင်းနဲ့ပြင်ဆင်ပြီးစောင့်နေပါမယ်ခင်ဗျာ
ဥရောပတိုက်သားများသည်ထူးခဲ့သောအရေးချင်းရှိသည့်ဧည့်သည်တယောက်ကိုလက်ခံ၍မိမိတို့၏မိတ်ဆွေများနှင့်အတိအကျွမ်းဖွဲ့ပေးရခြင်းတည်းဟူသောအလုပ်ကိုအသားယူတတ်ပေရာနေစားကြီးကဲ့သို့ဒနာဥစ္စာလည်းကျွယ်ဝ၍တိကျွမ်းလိုသူပေါများမိဧည့်သည်တယောက်ကိုလက်ခံပြီးမိမိ၏မိတ်ဆွေတင်ငယ်ချင်းများပေါ်၌အသားယူလိုက်အောင်ဤအဖြစ်ကိုတွေးမိတိုင်းအယ်ဘတ်မှာရွှင်မြူးဝမ်းသာခြင်းဖြစ်မိလေ၏ပဲရစ်မြို့သူများသည်လူပေါများကိုမလိုလားတော့လဲနေစားကြီးကဲ့သို့ဥစ္စာလည်းပေါ်အတိအခတ်အောင်နဲ့လဲနဲ့နေသောလူစားမျိုးနောက်တော်မူကပြုံး၍လိုက်ချမတက်ဖြစ်အောင်တော်မည်ဟူ၍လဲအယ်ဘတ်တွေးတော်မိ၏၎င်းသောအယ်ဘတ်ကမိမိ၏လိမ့်စာကိုပေး၍နေစားကြီးကရေးမှတ်ယူထားလိုက်၏နေစားကြီးကဒီကမိတ်ဆွေရောဒီကမှာပဲရစ်မြို့မှာရှိမလားကျွန်တော်ကအီတလီမှာတစ်နှစ်လောက်နေရအောင်မှာဖြစ်လို့ရှိနိုင်မယ်မဟုတ်ပါဒီကဘယ်တော့ပြန်ကြမလဲဟုတ်နေစားကြီးကမေးရအယ်ဘတ်ကနှစ်ဖက်ကျွန်တော်တို့ပြန်ကြပါတော့မယ်ဒါဖြင့်ကျုံနဲ့နောက်ထပ်တွေ့ဖို့မရှိတော့ဘူးမှတ်တယ်ချုပ်ကနေမီကိုဒီကနေ့သွားပြီးစနေနေ့မှာပြန်ရောက်တော့မယ်ဒီလိုဖြင့်ယခုနှုတ်ဆက်ကြဖို့ရှိတော့တာပဲပင်ငယ်ချင်းနှစ်ယောက်တို့သည်နေစားကြီးအခန်းမှထွက်လာကြသောအခါအယ်ဘတ်ကဟေ့လူဘာဖြစ်ကြလဲတွေ့ဝေးလာကြီးကလားတွေ့ဝေးဆိုဒီနေစားကြီးကိုကြုံနားမလဲဘူးတကယ်ချင်းသူ့ကိုမကြိုက်စရာဘာမှလည်းမရှိဘူးနှုတ်ဝင်မဲ့သူနဲ့တွေ့ရတာတကယ်ချင်းအတွက်ကောင်းပါမလားမဆိုနိုင်ဘူးဟိုနေ့ကျသူနဲ့တွေ့ကြပြီးအားလုံးချောမောပါစေလို့ကြုတ်ဆုတောင်းပါရဲ့တကယ်ချင်းဒီလူကလည်းဗျာဒီလောက်တောင်ကိုယ်ကျေးဇူးပြုထားတဲ့လူတစ်ယောက်လုံးကိုတောင်းတမြောင်မြောင်တွေးပဲတွေးတတ်ပေတယ်ဗျာတွေးထုတ်တာမဟုတ်ပါဘူးတကယ်ချင်းစိတ်လေးလို့ပြောတာပါကျုပ်တို့ခုမေးစမ်းပြစေဒီလူကိုအရင်ကတွေ့ဘူးသလားထိုကဖရန်သည်မြေသူမြမပြောရန်ဂရီထားစေပြီးနောက်မိုဒီခရစ်တိုကျွန်းကလေး၌တွေ့ခဲ့ရပုံဂူတဲသို့ခေါ်သွားပုံရွှေထုံးပူးကလေးထဲမှဟာရှိခေါ်သောအရာကိုထုတ်ကြွေပုံမိမိမိသွားပုံဂူတဲမှမသိစေပဲထုတ်ယူလာပုံတင်မောလွှင့်သွားခြင်းကိုအဝေးမှမြင်လိုက်ရပုံအကြောင်းအရာများကိုတငယ်ချင်းအားစုံလင်စွာပြောပြလေ၎င်း၏စကားအဆုံး၌အယ်ဘတ်ကဒါဘာဖြစ်တယ်လဲတငယ်ချင်းသူပတ်ဆက်ရှိလို့ဒီကျုံးကိုဝယ်ထားပြီးသူကြိုက်တယ်လို့နင်းနဲ့ပြောပါဖို့စီမံထားတာကိုခမရဘာပြောဖို့ရှိပြီလဲလီခွေလိုတောပုံတပြားပေါ်တယောက်ပေါ်မှာဩစာရှိနိုင်တာဘလို့ကြောင့်လို့ခမရဆိုမလဲဗျာကိုယ်ကယ်ဆယ်တဲ့လူတယောက်ကိုအယိုးများသောချီးခါသောဘာပြောနေစရာရှိတယ်လဲဗျာသူ့ကျေးဇူးကြောင့်လူစိုးလက်ကလွတ်လာရင်တော်ပေရော့ပေါ်တကယ်ချင်းဒါမှမဟုတ်ခမရသဘောပေါ်ဗျာ